နာဆာကဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မူကြီးမေအောင်လိုင်းနဲ့တရုတ်နိုင်ငံသားရေးဝန်ကြီးဌာနအာရှရေးရာအထူးကိုယ်စားလှယ် HE Mr. တိန့်ရှီကျင်းတို့တွေ့ဆုံခဲ့ပြီးပြည်ရင်းငြိမ်းချမ်းရေးနယ်စပ်ဒေသတည်ငြိမ်အေးချမ်းရေးဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့သိရပါတယ်။နာဆာကဥက္ကဋ္ဌဟာတရုတ်နိုင်ငံသားရေးဝန်ကြီးဌာနအာရှရေးရာအထူးကိုယ်စားလှယ်ကိုဩဂုတ်၈ရက်မိုးလယ်ပိုင်းမှာနေပြည်တော်မှာရှိတဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌရောဧကမ်းမမှလက်ခံတွေ့ဆုံခဲ့တယ်လို့သိရပါတယ်။တိစုံရမှာနှစ်နိုင်ငံအကြားချစ်ချည်ရင်းနှီးမှုနဲ့တန်တမန်ဆက်ဆံရေးဆိုင်ရာကိစ္စရပ်တွေမြန်မာနိုင်ငံရဲ့ပြည်ရင်းငြိမ်းချမ်းရေးဆိုင်ရာကိစ္စရပ်တွေနယ်စပ်ဒေသတည်ငြိမ်အေးချမ်းရေးဆိုင်ရာကိစ္စရပ်တွေအွန်လိုင်းလောင်းကစားမှုတွေအွန်လိုင်းလိမ်လည်မှုတွေအခြားငွေကြေးလိမ်လည်မှုနဲ့တရားမဝင်လုပ်ငန်းများပပျောက်စေရေးနှစ်နိုင်ငံပူးပေါင်းဆောင်ရွက်လျက်ရှိတဲ့အခြေအနေတွေနာဆာကအနေနဲ့နိုင်ငံတည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ဦးတည်ချက်တွေနဲ့ရှေ့လုပ်ငန်းစဉ်တွေချမှတ်ပြီးအကောင့်ထည့်ဖို့ဆောင်ရွက်လျက်ရှိတဲ့အခြေအနေတွေလွတ်လပ်ပြီးတရားမျှတတဲ့ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပနိုင်ရေးကြိုတင်ပြင်ဆင်ဆောင်ရွက်မှုအခြေအနေတွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။ဒီတွေ့ဆုံပွဲကိုနာဆာကဥက္ကဋ္ဌနဲ့အတူကောင်စီတွဲဖက်အတွင်းရေးမှူးဒုတိယဗိုလ်ချုပ်ကြီးရေဝင်းဦးဒုတိယဝန်ကြီးချုပ်နဲ့နိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသန်းစွေနဲ့တာဝန်ရှိသူတွေတက်ရောက်ကြပြီးတရုတ်နိုင်ငံခြားရေးဝန်ကြီးဌာနအာရှရေးရာအထူးကိုယ်စားလှယ်နဲ့အဖွဲ့ဝင်တွေတက်ရောက်ကြတယ်လို့သိရပါတယ်။